အားလုံးမင်္ဂလာပါ Facebook group တစ်ခုလေးနဲ့မိတ်ဆက်ပေးကြပါတယ်။တင်ဟာမွေများကိုအလွန်ကြောက်ရွံ့တတ်တဲ့သူလား။ဒါမှမဟုတ်မွေများရဲ့မျိုးစိတ်ကိုတေချာစွာခွဲခြားတတ်ချင်သူလား။ဒါမှမဟုတ်မွေအကြောင်းကိုလေ့လာချင်တဲ့သူလား။ဒါမှမဟုတ်မွေနဲ့ပတ်သက်တဲ့အယူအဆများတွေကိုသိချင်တဲ့သူလား။ဒါဆိုရင်တော့အဲ့ဒီရဲ့ Facebook group ကတင်အတွက်ပဲဖြစ်ပါတယ်။အဲ့ဒီ group ကတော့ Snake of Myanmar Facebook group ပဲဖြစ်ပြီး New Telegraph မှာ admin အချို့နဲ့တွားရောက်တွေ့ဆုံခဲ့တာကိုပေါ်ပြပေးလိုက်ပါတယ်။ကျွန်တော်နာမည်ကတော့မောင်ဂျူလာရိုင်းရင်ဖြစ်ပါတယ်ခင်ဗျာ။ Snake of Myanmar ရဲ့ admin တယောက်ပါ။ကျွန်တော်ကဒီမွေ ID ခွဲအပိုင်းတွေနဲ့ဒီ Snake Bike case မှာဆိုရင်ကုညီဆောင်ရွက်ပေးရတဲ့အနေနဲ့တောင်းဝန်ယူထားပါတယ်ခင်ဗျာ။မြန်မာနာမည်ကတော့ရမင်းအောင်ပါ။ဒါ Snake of Myanmar မှာဆိုတော့ယူမီပေါ့နော်။ Snake of Myanmar မှာတော့ဟိုမြန်မာ moderator ပေါ့။ moderator ဆို ID ကူပြီးခွဲပေးတယ်။ဒီဒီ user မားတွေအမားတွေမေးခြင်းနဲ့အကြောင်းအရာတွေရှင်းပြပေးရပေါ့။ Snake of Myanmar ကျတော့တခြား Snake of group တွေရဲ့အဖွဲ့အစည်းတစ်ခုဖြစ်ပါတယ်။နိုင်ငံခြား expert တွေကနေပြီးတော့စတင်တည်ထောင်ခဲ့ပြီးတော့မြန်မာလူမျိုးတွေများလာတဲ့အတွက်ကြောင့်မို့မြန်မာ team ကိုဖွဲ့စည်းခဲ့ပါတယ်။ကျွန်တော်တို့မြန်မာတင်းမှနေပြီးတော့လဲဒီ member တွေကို snake id ခွဲနေနေတဲ့အတူ snake bike case တွေမှာလဲကုညီဆောင်ရွက်ပေးနေပါတယ်နိုင်ငံရော expert တွေကလဲကျွန်တော်တို့ကိုကုညီတင်ပြပေးပါတယ်ခင်ဗျ group ကိုခွဲလာရဲ့အချက်ကတော့ကျွန်တော်တို့ပထမကတော့ snake မြန်မာအင်္ဂလိပ် group ပေါ့နော်ဒါကအင်္ဂလိပ်လုံးဝအင်္ဂလိပ်လိုပဲပြောရမယ် group နိုင်ငံသားတွေလဲပါတယ်ဒီနိုင်ငံမှာနေတဲ့နိုင်ငံသားတွေလဲရှိတယ်ပေါ့နောက်ပိုင်းမြန်မာလူမျိုးတွေအများကြီးဝင်ရောက်လာတဲ့အခါမှာကျတော့ဒီအဖွဲ့အစည်းကလေးကနည်းနည်းဟိုချွင်းတာလေးဖြစ်သွားတာပေါ့တော့သူကမြန်မာလူတွေပဲပြောလေကကြတော့အစီအမပြေရလေးဖြစ်လာတဲ့အတွက်လုံးဝမြန်မာလူပြောမဲ့ group ဆိုပြီးတော့တက်တက်ခွဲထုတ်လိုက်တာခင်ဗျ Snake of Myanmar group ရဲ့ရည်ရွယ်ချက်ကတော့ကျွန်တော်တို့ဒီမွေတွေကိုထိန်းသိမ်းဆောင်ရှောက်ဖို့နဲ့နောက်ဒီလူတွေကိုမွေ ID ခွဲဖို့နဲ့မွေတွေအကြောင်းကိုသင်ပေးဖို့အဓိကရည်ရွယ်ထားပြီးတော့မွေကြိုက်တဲ့လူနာတွေကိုလည်းကူညီပေးဖို့အတွက်လည်းရည်ရထားပါခင်ဗျာ။နောက်နိုင်ငံမှာဆိုလို့ရှိရင်မွေတွေကိုကြောက်နေတဲ့စိတ်ဆိုးရိမ်နေစိတ်ကဟိုလူတော်တော်များများတမန်ထက်ပိုကြရပေါ့နော်။ဥပမာဒီမွေတကောင်ကိုကိုကတွေးလိုက်မယ်ဒီပတ်ဝန်းကျင်မှာတွေးလိုက်မယ်ဆိုလို့ရှိရင်အဲ့ဒီပတ်ဝန်းကျင်ကမသွားရတော့တာ။ချက်သွားမယ်ဆိုရင်စိတ်မလုံခြုံမွေဖြစ်လာတယ်။ကိုယ့်အိမ်ကိုယ့်ခြံထဲမှာတွေးမယ်ဆိုလို့ရှိရင်လည်းမလုံခြုံဘူးပေါ့။နေရထိုင်ရစိတ်မလုံခြုံမွေဖြစ်လာမွေကိုကြောက်တဲ့စိတ်ကအရင်ကြီးဆုံးနဲ့ဘာလို့ဆိုလို့ရှိရင်လူတွေကမွေကိုဒါမွေတိုင်းကအစိတ်ရှိတယ်ကို့အနေပေးနိုင်တယ်လူတွေရဲ့ရန်သူဒီလိုမျိုးမြင်တဲ့အတွက်ကြောင့်မလို့အရန်ကြောက်ရွံ့ကြရပေါ့ဒီတော့အမှန်တော့မွေတွေရဲ့ behavior နဲ့ပေါ့နော်လေထားတွေလူအနေမပေးနိုင်တဲ့မွေတွေစိတ်မရှိတဲ့မွေတွေကိုလေ့လာပေးစေချင်ပါတယ်ညီမတို့ group မှာ Snake of Myanmar မှာဆိုလဲအမျိုးအစားကိုလာမေးနိုင်ပါတယ်ကို့အိမ်ကွယ်ချမ်းထဲမှာမွေတွေလို့ရှိလို့ရှိရင်ဒီလိုမျိုးလေ့လာပေးခြင်းအပြင်ဖိုဘီယာပေါ့နော်မွေကြောက်တဲ့ဖိုဘီယာကိုရှော့ချပေးနိုင်မယ်ပြီးရင်မွေနဲ့ပတ်သက်ပြီးတော့သူ့ရဲ့အလေးထားကိုသိတာအဲ့အတွက်ဒါမှမဟုတ်ကိုကဒီမွေနဲ့ရုပ်တဲ့တွေ့ကြုံမယ်ဆိုလဲကို့အနေပေးနိုင်လားမပေးနိုင်လားသိပြီးတော့ဒါကာကွယ်သင့်တယ်လို့လဲကာကွယ်နိုင်မယ်ပေါ့မွေများနဲ့ပတ်သက်တဲ့အကြောင်းအရာများကိုပုံမူသိရှိလိုပါက Snake of Myanmar Facebook group ထဲသို့ဝင်ရောက်လည်လာနိုင်ပါတယ်တိရှိပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်